ยังส่งพิจารณามากกว่าชิมวันมาเลยจะมาบ่เนาะมันนี่รู้ว่าพิจารณาเนี่ยแต่ติดขันชิมมาเลยลูกแล้วส่วนมันนี่รู้ว่าจะมาเลยบ่เนาะโหใส่กูเป่าด่าเราไม่โหดแก่ส่วนพิจารณาจ้าละมันติดขันเราโก้ใส่กูเป่าเดี๋ยวลูกกูมาเทน่าเลยจะมาโหสิบเอ็ดตัวลูกไม่ใส่ดูแก่ส่วนบ้ามาเลยไม่รู้จะมาใส่เทมาบ่เนาะโน้ตสอนอะไรจะมาสิบเอ็ดตัวลูกไม่สูบีรู้อะไร แต่การนี้สินสายเหงาประสานตบชงมาเทนเลยลูกกูสินสายได้ไหมสิเทมาอย่างบ่เนาะชีดาวสอรี่บลูจอมเลยเงินตัดเชียร์เลยบ่เนาะชีดาวอย่างชีดาวเชียร์เงินตัดเชียร์เลยอะไรจะมาเลยเอ๊ะบาเบชีตัวลูกไม่สูบีรู้อะไรมาสิเทมาอย่างเปลี่ยนเลยอะไรตัวผู้จักกูขนาดนี้สอรี่บลูจอมเลยสูบีรู้อะไรมาสิเทมาอย่างเปลี่ยนเลยอะไรตัวผู้จักกูขนาดนี้สอรี่บลูจอมเลยสูบีรู้อะไรมาสิเทมาอย่างเปลี่ยนเลยอะไรตัวผู้จักกูขนาดนี้สอรี่บลูจอมเลยสูบีรู้อะ
င်ထွက်တဲ့အချိန်မှာဗောနော်အဲ့ဒါဖျားရှင်လမ်းပြပို့ဆောင်ပါလို့အရင်ကနေအခုတော့မတူတော့ဘူးအဲခုကဗောနော်အဲ့လိုမျိုးစဉ်းစားရင်းနဲ့ကျွန်မသွားတယ်သွားတဲ့အချိန်မှာစပင်သွားလောက်တော့လေဟာအမတယောက်က तू ကဆိုင်ရှင်မဟုတ်ဘူးအဲ့ဒီမှာကျွန်မရောက်ရောက်ချင်းပဲကျွန်မကိုဟိုစကားကြည့်စကား तू ပြောတယ်ဟာစကားအရင်ရင်းနှီးတယ် तू ကအရင်ရင်းနှီးတတ်တယ်ဗောနော်ပွင့်လင်းတယ်အဲ့ဒါကျမကို तू စကားပြောရင်းနဲ့ကျမစပင်နေလှုပ်ပေးတယ်လှုပ်ပေးနေကျမကိုပြောဟာဘလို့လဲဟိုဟာဒီဟာတွေပေါ့ဟိုမေးဒီမေးနဲ့မေးရင်းနဲ့ကျမစာအုပ်ကိုမြင်တဲ့အချိန်မှာကျမဒီနေ့ DFC အချိန်မှာဟိုခွိုက်တိုင်းယူနီလေးတွေပေါ့နော်ကျန်းစာလေးလာနီလေးတွေတင်ဖို့အတွက်ဆိုပြီးကျမကမိတူကူဖို့ယူသွားတဲ့စာအုပ်ကိုအရှိမမှန်တင်ခုံပေါ်မှာတင်ထားတော့ तू တွေ့တာနေအောင်လေအဲ့ဒါဘာစာအုပ်လဲတဲ့အော်အဲ့ဒါကလို့ကျမလည်းထိုင်းစကားအကောင်းကောင်းမတတ်ဘူးဆိုတော့လေသူ့ကိုပြောလိုက်အော်အေးလို့ကျမတို့လို့ဖခင်เจ้าငါလို့ဟိုစန်းစာပေါ့နော်တင်နေတဲ့ဟာလို့ကျမလည်းတတ်တလောက်ပြောလိုက်တာအဲ့ဒါသူကအရန်ထိချင်တာထိလို့ရလားရတယ်လို့အဲ့ဒါနဲ့သူလည်းကြောက်ကြောက်နဲ့သူကထိတာအဲ့ဒါအော်ဟလာတဲ့အေးဒီစာတွေကဘာလို့ပြောတာလဲပေါ့ကျမကိုမေးလာတဲ့အခါမှာကျမအဲ့ဒီထဲမှာစိတ်ထဲမှာဘာလဲဆိုအော်ဖခင်သခင်လို့ဒီကိုပို့ဆောင်ခြင်းဟာပေါ့နော်ဖခင်ရဲ့အလိုတော်နဲ့အညီဖြစ်ပါစေဆိုပြီးကျမပြန်ပြီးတော့ပေါ့နော်အဲ့ဒီချိန်မှပဲကျမဟိုဘယ်လိုပြောမလဲဖျားသခင်စီမှာပို့ပြီးတော့စက်ကတ်မိတယ်ဗောနော်ဒီတယောက်ဟာဗောနော်အလဟာသားမဟုတ်ဘူးဆိုပြီးကျွန်မပြန်ပြီးဖျားလက်ထဲမှာပြန်အပ်တဲ့အခါသူ့ကိုကြည့်ပြီးကျွန်မကောင်းကြည့်ပေးတယ်မှန်တယ်ကနေသူ့ကိုကြည့်ရသူကတော့ကျွန်မစကားပြောတယ်ဗောအဲလို့ဖျားသခင်လို့ဒီတယောက်ကလို့ဖျားရဲ့သမီးမျက်နှာပဲသူ့ရုပ်ကိုကြည့်ပြီးတော့လို့ဖျားသမီးမျက်နှာပဲလို့အဲ့ဒါဖျားသမီးပဲဆိုပြီးကျွန်မသူ့ဗောနော်ဖျားလက်ထဲအပ်နှံတယ်ကျွန်မအတွင်းနှလုံးသားထဲကနေဗောနော်အဲ့ဒါခဏနေကြတော့သူကျမကိုမိတ်ဆက်ရင်းနဲ့ကျမဗမာပြည်သားဆိုသူလုံးဝမယုံဘူးပေါ့နော်။ဟာစပင်ကကောင်းလိုက်တာတဲ့။ तू ကဟိုမြောက်တာလားဘာလားတော့မသိဘူးပေါ့နော်။စပင်ကကောင်းလိုက်တာတဲ့။ဘာညာဟောပြောတဲ့အချိန်မှာကျမလည်းလေသူပြန်ကြွားလိုက်တယ်။ဟုတ်တယ်လို့ဘလို့လုတ်တာလဲပေါ့။ဟုတ်တယ်လို့ကျမစပင်ကလို့ကျမငငယ်ကလေးအမေကလို့ဖျားလက်ထဲမှာအနှံပေးထားတာလို့ဖျားသခင်ကောင်းကြည့်ပေးတာလို့ကျမလည်းပြောလိုက်တယ်။ကြွားလိုက်တာပေါ့နော်။သခင်ဖျားနဲ့ဟောကြွားလိုက်တာပေါ့။အဲ့နဲ့ तू လည်းအရန်သဘောကျသွားတဲ့အချိန်မှာအိုးဟုတ်လားတဲ့။ကျမကျမတို့စကားပြောရင်နဲ့စကားဆက်ရင်နဲ့ပဲသူ့အမျိုးသားနာမကျန်းဖြစ်တဲ့အရာကိုကျမကိုပြောလာတဲ့အချိန်မှာကျမသူ့ကိုပြောတယ်အဲ့ဒီအချိန်မှာကျမစိတ်ထဲမှာပေါ့နော်ဟိုဘယ်လိုပြောမလဲကျမပြောတဲ့စကားလုံးကလေတကူပါလာတယ်ကျမကိုကိုကိုတိတယ်ကျမကိုရင်တောင်လေးဟိုဘယ်လိုပြောမလဲအားအားရတယ်ပေါ့နော်ကျမပြောတဲ့စကားလုံးနဲ့အခုပြန်ပြောရင်မပြောတတ်တော့အဲ့ဒီစကားလုံးနဲ့ကျမသူ့ပြောတယ်ပေါ့နော်ကျမလည်းအဲ့လိုပါပဲလို့အရင်တုန်းကကျမနာမကျန်းဖြစ်တဲ့အချိန်မှာဖျားရှင်ကပေးပြောက်တယ်ဆိုတဲ့အရာတသက်ခံရင်းနဲ့အဲ့ဒါ तू ကလည်းအရင်သိချင်လာတဲ့အခါမှာကျမစာအုပ်ယူပြီးတော့အဲ့ဒါဧကမိုင်လိပ်စာအုပ်ပေးတယ်နောက်ပြန်စာအုပ်ယူပြီးတော့ဟိုဘယ်လိုပြောမလဲဂုံးနှစ်ဂုံးအကြောင်းကိုလေဆရာတွေတင်ပေးတဲ့ဂုံးနှစ်ဂုံးအကြောင်းကျမဘယ်ကနေစမလဲမသိဘူးဂုံးနှစ်ဂုံးအကြောင်းကနေစတာတရားပေါ့နော်ဟောကောင်းမှုကုသိုလ်သုံးပတ်သုံးမျိုးရှိတယ်ဆိုတာနေဟာထိုင်းလို့ကိုဖာ तू ပြောနေတာပဲတခါလေကျဟိုတချို့တွေကကျမလဲနေတာရှိတယ်ဒါပေမဲ့ तू ကနားလဲတယ် तू ကကျမကိုပြန်ပြောတဲ့အချိန်မှာဟုတ်တယ်လို့အမအဲ့ဒါပဲလို့ sorry เนาะကျမပြောတာပေါ့နော်မထိရောက်ဘူးဖြစ်နေတယ်လို့အမဒါပေမဲ့ကျမအတွင်းထဲနဲ့ပြောချင်တယ်ဆို तू ပြောတဲ့အခါ तू ကပြောတယ်နားလဲတယ်တဲ့အာ तू အရန်ဝမ်းမြောက်တယ်ပေါ့နော် तू လွတ်ချင်းခွင့်ရသွားတယ်အဲ့ဒီအချိန်မှာ तू မျက်ရည်တွေဝဲလာပြီးတော့ तू ကြိုးစားတဲ့အရာတွေအားလုံးကပေါ့နော်ဘာမှမဟုတ်ဘူးပေါ့ဘုရားသခင်ဒီဘုရားသခင်ဟုတ်တယ်ကျမကို तू ပြောတယ်ပေါ့နော် तू တသက်ခံတယ်ကျမကိုပြန်ပြီးတော့ညီမကိုရောက်ကလေးကလည်းအမတိတယ်တဲ့အတွင်းထဲကနေတိတယ်တဲ့ဘုရားသခင်ကညီမကိုပေါ့နော်ဒီကိုပို့ပေးတာတဲ့အဲ့ဒီစကားကိုကျမကြားတဲ့အချိန်အာကျမလေးဒီစကားလုံးနဲ့ဒီလိုမျိုးအခြေအနေတွေကိုတိတယ်ဆိုတာဘုရားသခင်ရဲ့ဝိညာဉ်တော်မဖွင့်ပြရင် तू မသိဘူးဆိုတာပေါ့နော်ဒီတခြားလူတွေအဲ့လိုမျိုးတွေသူတို့ဒီစကားလုံးနေနဲ့ဒီလိုမျိုးတွေသူတို့မသိဘူးဆိုတာကျမနားလည်မိတယ်အဲ့ဒီအချိန်မှာကျမဘုရားရှင်ကိုကျေးဇူးတော်ချီးမွမ်းတယ်တခါတည်းပဲ तू နဲ့ပေါ့နော်ကျမဆူတောင်းတယ်အတူတကွာဆူတောင်းချင်းခွင့်ရတယ်အဲ့ဒီအချိန်မှာ तू တကယ်ပဲပေါ့နော်အမားလို့လက်ခံယုံကြည်လားလို့ပြောတဲ့အချိန်မှာ तू ဟာလက်ခံနေတဲ့ငါဒါကိုလက်ခံရမှာဗောတဲ့နို့မို့ဆိုငါစူးစားတာတွေကြည်လေတဲ့ကုန်းပုံကလေစူးစားတဲ့အရာတွေတရားတွေကလေပြတ်တဲ့အခါအချက်
ဘယ်နှစ်ယောက်ပဲကြိုးစားအောက်ကိုပဲကြနေတယ်ဆိုတော့မကြချင်ဘူးလေအဲ့ဆိုဟုတ်တယ်တဲ့ခရစ်တော်လောက်ဟာကတိုင်းပေါ့နော်အဲ့ဒီအရာနဲ့သွားတဲ့အရာတဲ့ကျမတို့အဲ့ဒီကနေလေးတဲ့လူသုံးမျိုးရှိတယ်အမကပဲညမနေရှိနေလဲပဲညမနေချင်းလဲဆိုတဲ့အချိန်မှာသူကလောဟာကတိုင်းပေါ်ကလူပြောတယ်ဒီညမှာပေါ်တယ်အဲ့လောက်ကောင်းတဲ့ဖရာတဲ့ကျမတို့ပြောလာတယ်ပေါ့နော်အဲ့အချိန်မှာကျမအရန်ဝန
Adi tuku bono, arane. Time at tua jama pyore yari tet. Piatakin tu atema puim tia chedi, boom yare bono. Adia jama jesu ro chima marelo. Jama pian bide atema, bago pian de riale, so no. Jama ro de lo sound at yari bono. Aya along a go send up a babus and bama chil nya busuri a yabono. Go tete matete a yam ho bene. Piatakin petare a ya, an edi pisse, yadi pisse, di pisse, di pisse, be yamaso bono. Jamaruga piatakin bono to jamaru send up papa, jamaru low mess we know. Adi send up on my piatakin abono. Gounty be the piatakin up a don't pure suri a yabono. Jamami yare, erisima jama. Tala, you know, ya wanda, I will wanda, mamma, you gas on that. I'm chasing it on piancin, a city bolade. A young Johnny at the out here. Arima, do let the out here to join any yaw. No one can sap who would it. Gibala, it's a thing you tap, you may wear be alumnitama. Do tak as him at the young one tabby dot to jank it. Young in the chinyare, the detaming in the day to Piopiara. The day Pian cane yarizama. Tala, be dot to make to good at him. Luali below lesson or no. I'm in chin to cool to it at him. Yan suchina. So I made to good as sign lay out to Ioli, made to say a gama little chief. I shall even give it your chin at my say they won't know. အဲ့ဒါဖျားသခင်ကိုကျွန်မကျေးဇူးတော်ချီးမွမ်းတယ်လို့ဖျားသခင်ရဲရင်ဖို့ပျံတဲ့ပေါ့နော်ဖျားခင်ကျွန်မကိုအခုလိုပေါ့နော်အဲလမ်းဖွင့်ပေးတဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်လို့ကျွန်မဖျားရှင်ကိုကျေးဇူးတော်ချီးမွမ်းလို့မဆုံးဘူးပေါ့နော်အဲကြောင့်ဒီမှာရှိတဲ့ညီကောင်မောင်တို့မလေးလည်းကျွန်မတစ်ချက်ခွန်အားပေးချင်တာကျွန်မတို့ရဲ့ဆန္ဒမရှိဘူးဆိုရင်ဘယ်ရာမှဖြစ်မလာဘူးဆိ
စ္စည်းဖြစ်တယ်လို့ကျွန်မအိတ်ထဲမှာယောက်လာတယ်ဘယ်သူထည့်ပေးထားတာလဲတော့မသိဘူးအဲ့ဒါပိုင်ရှင်ရှင်းလာယူလို့ရပါတယ်လို့ဆရာရှင်ဤနာမတော်ဘုန်းကြီးပါစေ